စ်သားဆိုတာယူနီဖောင်းရှိမှကိုကူကူစစ်သားဖြစ်ကြောင်း remind လုပ်လို့ရတယ်ပေါ့နော် No let ယူနီဖောင်းတွေဝတ်ဆင်ထားတယ်၊တူညီဝတ်စုံတွေဝတ်ဆင်ထားတယ်ဆိုတာကကျွန်တော်တို့တွေအားလုံးဟာအဲတွေးတန်တမိန်အောက်မှာတူညီစွာစီလုံးညီညွတ်စွာရန်သူကိုပူးပေါင်းတိုက်ထုတ်မယ်ဆိုတော့တဘောတရားကိုလည်းတက်ရောက်စီတာဖြစ်ပါတယ်စစ်ဖက်အရက်ဖက်ပေါ့နော်စစ်သားအရက်သားခွဲခြားပြီးတော့မြင်နိုင်မှုအတွက်တိတာထင်ရှားစီမှုအတွက်ယူနီဖောင်းတွေကဝတ်ဆင်မှုလိုအပ်ပါတယ်အဲ့ဒါမှသာလျှင်ကျွန်တော်တို့တိုက်ပွဲတွေထဲမှာတစ်ဖက်ရန်သူကလည်းစီရေးပြစ်မှတ်ကိုထင်ရှားရှားခွဲခြားလို့ရမယ်ပေါ့နော်ဆိုတော့အရက်သားတွေကိုတိမ်ကြုံပြီးပြစ်ခတ်တာတွေကိုချောင်ရှားလို့ရမယ်တရားရထောင်းလာတယ်တလားအဲ့တော့စာပြေပြစ်မှတ်လို့တလားကျွန်တော်တို့ BPL ကစစ်သားတိုင်းဟာယူနီဖောင်းတစ်ယောက်ကိုနှစ်စုံစီပေးရပါတယ်ယူနီဖောင်းนี่ဝယ်ရတာအရင်စီးကြီးတယ်အဲ့တော့ကိုယ်တိုင်ချုပ်လုံနိုင်မှုအတွက်လည်းကျွန်တော်တို့ကပြင်ဆင်နေတာဖြစ်ပါတယ်အဲ့တော့ယူနီဖောင်းချုပ်ဖို့အတွက်ပေါ့နော်အချုပ်ဆက်ရုံကျွန်တော်တို့တခုလုပ်ဖို့ဟိုကျွန်တော်လိုအပ်နေတာရှိပါတယ်အဲဆိုင်ုံတိဆောက်ဖို့နော်အချုပ်ဆက်တွေဝယ်ဖို့ဒီအချုပ်တင်နှန်းဖွင့်လှစ်ဖို့နော်လိုအပ်တဲ့အဲကိစ္စတွေ logistic ကိစ္စတွေအတွက်ကျွန်တော်တို့ဒါပြည်သူလူထုစီကနေပြီးတော့ဒါမေတ္တာရက်ခံတာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာဒီအတွက်ထည့်ဝင်ပေးကြဖို့ကျွန်တော်အနေနဲ့တိုက်တွန်းလိုတာဖြစ်ပါတယ်ခင်ဗျာ